在山顶，水马走高走微信，微信不变，水却美。现在不得微表啊耶，微表啊没事啊，公龙吃蛋的。အကောလုံးချစ်တယ်တငယ်ချင်းတွေကိုလည်းပို့ချစ်တယ်ကိုမိသားစုလည်းပို့ချစ်တယ်အချစ်တွေရဲ့များနေလို့ခံစားရတယ်အဲ့လိုတယောက်တည်းယူပုံပေးဖို့စိတ်ထဲမှာမရှိရောဘူးလို့ခံစားပါလို့ဆိုတော့မတန်လို့ဆိုလိုချင်တဲ့သဘောကလို့ပေါ့နော်ကိုတစ်ခါလေးကြာရင်အလုံးလုံးနေရင်ခါကြာရင် lonely ဖြစ်သွားရင်တော့ဆိုရင်တော့ကိုကရီစားရှိရတဲ့အတွက်ရီစားနဲ့အချိန်ချုံးတယ်ကော်ဖီတော့တောက်တယ်မုတ်သွားစားတယ်အဲ့လိုလေးလုပ်ခဲ့တာပေါ့နော်အခုနောက်ပိုင်းကျတော့အဲ့လိုမျိုးအလုံးပြီးရဲ့အချိန်လေးဆိုရင်တစ်ခါလေးကြာလို့ရှိရင်အဲ့လိုတယောက်တည်း lonely ဖြစ်တဲ့အချင်းအခိုက်တန်လေးတသေးလေးတော့ရှိရဲဒါမဲ့အဲ့တသေးလေးကွက်လက်ကလေးတော့ဖြေးဖို့တော်တော်နေစီယူစားထားပြတော့မှာမဟုတ်ဘူးလို့နေလေးကျင်ပါရဲ့အဲ့တကယ်လို့နောက်ထပ်ယူစားထားပြတယ်ဆိုရင်လည်းအချင်းကြီးအများကြီးယူပြီးတော့တေချာစဉ်းစားပြီးမှပဲနေစီတွေ့ရမယ်အခုတော့ဆရာကတော့ဘွားကြီးကအရန်တာရနေရဲ့ပြန်နေစီဟိုတစ်ခေါက်ကအင်တာဗျူးတစ်ခုမှပြောထားသလိုပဲနေစီဒီ single လိုမျိုးမနေရအရန်ကြသွားပြီနေစီရှေ့မှာ relationship တွေတွေ့ရနေ9နှစ်6နှစ်လောက်နေစီအဲ့လို relationship နေနေနေရက်တည်ခဲ့ရတဲ့အတွက်အခုမှကိုလှုပ်ချင်တာကြီးကိုသွားကျင်တာကိုစားကျင်တာအကုန်လုံးစားပြီးတော့အဲ့လိုဘွားကြီးကလမ်းနေပူပွင့်သွားသူခံစားရတယ်။အခုချိန်မှာအခြေအရတော့အခြေအနေအများကြီးရှိရဲတကယ်ချင်းတွေပဲပေးထားပါရဲ့ရှင့်။ X style တော့မပြုံးပြနိုင်ဘူး။ဒါပေမဲ့ကိုနဲ့အစင်ပြေပြေလမ်းခွဲတဲ့ X တယောက်ကိုတော့အနည်းချင်းမှမပြုံးပြနိုင်ကြအောင်မရှိပါဘူး။အာဒီလိုပဲနေကြီးတွေ့နေရပဲအဲ့လိုနေကြီးစကားတော့ပြောရတယ်။တစ်ခါကျရင်သူ့ဘက်ကတော့မပြောနေကြဘာလို့မပြောရလဲ။ငါ့ကိုပြောလေလို့မျိုးဟိုအစင်ပြေပြေနဲ့ပဲနေကြီးပြန်ပြောနိုင်ပါတယ်ဒါပေမဲ့တချို့တော့မပြောနိုင်ဘူးနော်။အမီးစား relationship တစ်ခုရှိတယ်ပြီးတော့ပြတ်သွားတယ်ပြတ်သွားတဲ့အချိန်မှာ main ကလေးတယောက်နေနေဒီကခံစားရတော့နာကြီးတာတွေနောက်နာရတာတွေဟာသူနဲ့အချိန်ပြုံးပြီးအဲ့လိုမျိုးတွေ့တယ်တချို့ကျလည်းအရန်ဟိုပေါ့သတိရရပြန်အတင်းသွားတယ်ပြန်တောင်းမယ်ဒါမျိုးတွေပိုင်းနေရှင်ဒီကြည့်ပြောချင်တာတစ်ခုပဲရှိရဲအဓိကဘာလို့ပြတ်သွားလဲကိုတခြားပြန်စဉ်းစားပါနော်အဲ့တော့ပြတ်သွားတဲ့အကြောင်းအရာတယောက်နဲ့တယောက်ကဘယ်လိုမှမတူနိုင်ဘူး။အဲ့မတူနိုင်တဲ့အကြောင်းအရာတစ်ခုမှဒီအကြောင်းအရာကိုတကယ်ပြန်လက်ခံနိုင်လားတစ်ချက်စဉ်းစား။တချို့ကကြတော့လက်ခံနိုင်လားမလက်ခံနိုင်လားဒီလူတယောက်ကိုပဲစဉ်းစား။အာသူ့လိုလက်ခံနိုင်မှာအကြောင်းအရာကိုမေ့သွားတယ်။တကယ်တော့အကြောင်းအရာအဓိကအရေးကြီးဆုံးပေါ့။ဒီအကြောင်းအရာနဲ့ပဲတိတိလေးကနေကြီးဖြစ်ပြီးတော့ relationship တစ်ခုကပြတ်သွားမှာ။ဒီအကြောင်းအရာကိုတကယ်လက်ခံနိုင်လားမလက်ခံနိုင်လားပြန်စဉ်းစား။တကယ်လို့ကိုကလက်ခံနိုင်တယ်လို့ဆုံးဖြတ်ပြီးလေ။တကယ်လက်ခံနိုင်မှာပဲပြန်တွဲပါလို့နေကြီးပြောခြင်းလေ။ဟိုလက်မခံနိုင်လို့ဆုံးဖြတ်ပြီးတော့ကိုစိတ်ကိုပိုင်းချလိုက်ပေါ့နော်။အဟိုဘယ်လိုပြောမလဲ so many fish in the sea လို့နေကြီးမပြောခြင်းဒါပေမဲ့ကိုဒီချက်ပို့ပြီးတမိုးထားရမယ်ကိုဒီဟိုကိုဘွားမလုံးဆိုင်အများကြီးရှယ်ဆိုတာလေးနေကြမမေ့စေဘူးအဲ့ဒါကြောင့်အခုလက်တလောပြတ်တဲ့တွေဆိုရင်တော့ဘာလို့ပြတ်သွားလဲကိုစဉ်းစားပါနောက်နေကြီးလိုမျိုးတစ်ခါလေးလုံးပြီးဖြစ်တဲ့ဆိုလို့ရှိရင်တငယ်ချင်းမျိုးပို့ချိန်ပေးပါစိတ်ထဲမှာအလုပ်ကိုပို့လုပ်ပြီးဖိလုပ်လိုက်လို့ရှိရင်အိတ်ပြီးရလေးကပျောက်သွားပါလေကျောင်းအသေးကွယ်ရပူကြီးရယ် relationship တစ်ခုဆိုတာတွဲကြည့်ရယ်စင်မပြေလို့ကွဲသွားရပါတော့အသေးကွယ်ရကကြတော့ဟိုကိုမြက်မြက်နွနိုကြီးကိုချစ်ပြီးတမိုးထားပြီးတွဲလိုက်တဲ့ဟာအကြောင်းအရာတစ်ခုကြောင့်ပျက်စီးသွားရယ်ပြိုလဲသွားရယ်ဟိုမှာအချင်းချင်းစင်မပြေလို့ပဲဖြစ်မိသားစုရယ်စင်မပြေလို့ပဲဖြစ်တစ်ခု pressure တစ်ခုကြောင့်ပျက်စီးသွားလို့ဒါအသေးကွယ်ရပါတော့ relationship တိုင်းမှာပြက်ပြီးတော့အသေးကွယ်ရယ်ဆိုတော့အဲ့လူတော်တော်အသေးတော်တော်ကြီးလို့လည်းသူရဲ့အမြဲစိတ်စိတ်မောမောကွဲနေပါလေအဲ့ relationship ပြတ်တိုင်းတော့အသေးကွယ်ရယ်ဆိုတော့နေကြတော့အဲ့လိုလက်မခံတာဟုတ်ရှင့်အိမ်မက်တရားနေကြအစရငယ်ငယ်လေးတွေက a girl with big dreams ဆိုပဲပြောရမှာငယ်လေးကအလုရှင်တာအရင်များဟိုနားလဲလုရှင်တယ်ဒီနားလဲလုရှင်တယ်ဟိုကလဲလုရှင်ငယ်လေးကကြောင်းတောင်ပေါင်းစုံပြောင်းတက်လာတာဟိုကြောင်းတက်ချင်တယ်ဒီကြောင်းတက်ချင်တယ်ပေါ့အဲ့တော့ကြီးလာတော့လဲအခုဒီလိုမျိုး beauty blogger အနေနဲ့ social influencer နဲ့ရက်တင်နေတဲ့အတွက်နေကြီးမှာအဲ့လို opportunity တွေအများကြီးပွင့်လာအောင်နေကြီးတွေ့ရတယ်အဲ့တော့စီးပွားရေးပိုင်းမှာဖြစ်နေကြီးကိုပိုင် brand လေးထုတ်ချင်တယ်နေကြီး makeup tutorial ဆိုပို့သွားချင်တယ် youtube တက်ချင်တယ် international မှာတမပြားဆိုရင် beauty blogger ဆိုနေကြီးရှိရဆိုရင်လောက်ထီကိုနေကြီး recognize ဖြစ်စေချင်တယ်ဒါကိုလုပ်ချင်တယ်ကိုယ့်ရဲ့ ambition ကြီးမှန်းချက်ပေါ့နော်အဲ့တော့နေကြီးဒီလိုမျိုးဖြစ်အောင်လဲနေကြီးအများကြီးကြိုးစားနေရပြီးတော့နေကြီးကိုဒီလိုမျိုးဖြစ်အောင်နေကြီးရဲ့တကယ် main power ကြီးဖြစ်တဲ့ chili stew လဲနေကြီးကျေးဇူးအများကြီးတင်တယ်ကျေးဇူးတင်တာထပ်ပို့ပြီးတော့နေကြီးကျေးဇူးတင်တယ်ဆိုတဲ့စကားကိုနေကြီးပြောပြချင်တယ်ပြီးတော့နေကြီး fan meeting လေးလည်းရှိပါတယ်နေကြီး fan meeting လေးက November 3ရက်နေ့ဒီကြိုနိုဗ ెంబ ာ3ရက်နေ့တောက်ကြနေမှာနေကြိုကရဝိတ်မှာလုပ်ဖို့စီစဉ်ရှိပါတယ်။ Fan meeting ဆိုတာကဟိုပေါ့ဟိုဆန်နေလာပြီးတော့နေကြိုမုတ်လေးစားဓာတ်ပုံလေးရိုက်ရုံနဲ့မဟုတ်ဘူး။နေကြိုကနေကြိုနဲ့တွဲလုပ်ခဲ့ brand တွေအကုန်လုံးကအဲ့နေလာမယ်။နေကြို cosmetics shopping လိုမျိုးလေးပေါ့နော် cosmetics night market လိုမျိုးလိုနေကြို brand တွေအကုန်လုံးကလည်းသူတို့ short နိုင်နေစေအနည်းဆုံး30လောက်ကစားပြီးတော့အများကြီး short ဖို့စီစဉ်နေရှိရဲ free makeup တွေရှိရဲအများကြီးရှိရဲပနေကြီးတငယ်ချင်း celebrities လေးနေကြီးဖိတ်ထားရပေါ့နော်အဲ့တော့အကုန်လုံးပျော်ပျော်ပါပါလေးလာပြီးတော့တွေ့ရမယ့် fan meeting လေးနေကြီးလုပ်ထားပါရဲ့ရှင်အဲ့လိုလေလာခဲ့ပါလို့နေကြီးကြီးလို့ရှင်လဲ post နေကြီးတင်ပေးပါမယ်ရှင်